ငါတော့တော့အခုတလောကတော့လုံးဝတုံးကတော့ခဏခဏဆုံရတယ်ခဏခဏတွေးနေရတယ်အမြန်ဘယ်ပေါ့နော်ကိုရကိုရီတက်တက်ဒီအလုံးမပါဘဲနဲ့ချိမ့်ပြီဆိုလို့ရှိရင်အဲစကားလေးလွတ်လွတ်လပ်လပ်ပြောလို့ရမယ်ပြီးလို့ရှိရင်စားချင်တာလေးတွေလည်းစားလို့ရမယ်စိုင်မျိုးကိုရွေးပြီးဆိုလို့ရှိရင်တော့ဒီလိုဒဲပီဇာကုမ္ပဏီစိုင်ပါပဲချိမ့်ပြီးဆုံပြကြအများကြီးလေးငါတော့เนาะနောက်ဆိုရင်လည်းဒီလိုမျိုးစိုင်လေးတွေမှာအမြဲတမ်းဆုံပြီးတော့အာဘယ်လိုပြောမလဲအလာပါတလာပါလေးတွေစူနေကြမယ်အဲဘလို့ရှေ့ဆက်ပြီးတော့တို့တွေဘာတွေလုပ်ကျင်ကောင်းမလဲဘလို့မျိုးလေးဖန်တီးစားရင်ကောင်းမလဲဆိုပြီးတော့ဒါဒီဆိုင်လေးကတို့တွေအတွက်အရန်ကိုအရန်အစားတောက်တွေကလည်းကောင်းသိရမလားအဲ့တော့နင်ကတော့ရှော့စားနော်နင်ကနည်းနည်းလေးပြည့်ပြည့်ဖြိုးဖြိုးလေးဆိုတော့လေကျင်စောက်နေပါအဲစားလို့ရစားတကယ်ချင်းငါတော့ငါကြိုက်တွေပဲအကုန်လုံးစားပါနင်ကစားငါတို့ကစားဘူးလေစားစားလို့စားငါကမစားဘူးလေလူလားမပေါ့ Okay ပါတော့နင်တို့ဒီလိုဟုတ်ပါပါဆရာဒီမှာဆောင်မှုချင်းလို့ရှိရင်ဘယ်လိုနေရာမျိုးတွေကချင်းလင်းရှိကြလဲအာမကတော့ပုံမှန်အဖြစ်ဆိုလို့ရှိရင်ဘရန်အိမ်နဲ့နီးရဲ့နားကချင်းတယ်အိမ်နဲ့နီးရဲ့နားမှာဆို Ocean မှာဆို Pizza Company ရှိပြီးသားဆိုတော့အမအဲ့ကိုသူတို့ညောင်ဟဲ့လာခလာခလာခဲဆိုလှမ်းချင်းရဲ့သူနဲ့သွားပြီးဆိုသူ့အိမ်ကြတော့လည်းနီးရဲ့အာ Ocean နဲ့တော့ဘလဲတကုံစံတမှာရှိရဲ့တကုံဆိုသူကဆန်းချောင်းဆိုတကုံစံတမှာသူ့အိမ်ဆိုဘူရောင်နီးသေးတယ်အာဟိုလာတယ်တေးနဲ့လည်းထားတယ်ကောင်းပြီလားရေးတယ်ဆိုတော့နားလေလျှောက်ပါဘူးဘူဂျုံလမ်းပေါ်မှာလည်း Pizza Company ရှိပြီးသားဆိုတော့ကိုရီးယားအနီးဆုံးနေရာမှာဆိုတော့ AC ပဲကိုရီးယားအမှပဲစုံလာပါတယ်။ဒါကတော့မြန်မာကကပေါ့နော်။အာဒီတစ်ပတ်ကသူကြွေးမဲ့အရက်ဆိုရင်သူ့နာကိုသွားစားရတယ်။အဲနောက်တစ်ပတ်မှာသူကြွေးမှာဆိုသူ့နာကိုစားရတယ်။အဲတတိယဘက်ကကိုကြွေးမဲ့လဲဆိုရင်တော့ကိုကကိုနဲ့အနီးဆုံးပေါ့နော်ဒီဘိုးစုံလမ်းမဝါဆိုင်လေးကိုယူလိုက်တယ်။ကိုစား3မိနစ်ပဲလေ။အာတည့်ရမှာငါကတော့သူကတကုံးစနေမှာဒါစားဖွင့်တာလေဒါပီဇာကော်မတီကစားဖွင့်တာကိုစမ်းချောင်းသူဆိုတော့တည့်ရမလား။ဟုတ်လို့လား။ဘယ်လာပါ့စမ်းချောင်းသူဆိုလဲပီဇာကောင်းပြီးအားပေးရပါကြိုက်လဲကြိုက်တယ်လေအာပြီးတော့ခုဆိုလို့ချင်း delivery နဲ့ရနေပြီဆိုတော့ကိုကအလုံးမအားဘူးဗောမိတ်ကက်လိမ့်နေအချိန်နေဆိုလို့ချင်းအလုံးမအားရှင်ခလေးတယောက်ဖုံးဆက်ခိုင်းလိုက်တယ်ပြီးရင်လာပို့တာနဲ့ဆိုင်းပါပဲအေးစစားလိုက်တော့တယ်သူကလာလာပို့ရတဲ့အချိန်အရင်မြန်လဲဆိုတော့လေမြန်နေမြန်နေလေးစားလာဆိုအိမ်မှာမိုက်ကိုကြီးကလေးထုတ်တောင်ပြရမလို့ဖြစ်နေပြန်မလို့ခါကွယ်ညတော်တကယ်ပဲဆိုလို့ချင်းလေဟိုအလုတ်တအားများရဲ့ရက်တွေဆိုလို့ချင်းလို့ချင်းငါတို့ဟိုဟာชุดเต็มมาแล้วซ้าผิดเลยชุดเต็มมาแล้วซ้าผิดเลยนี่ตะมีเลลาจีลาจุยเนี่ยเราหมาจุยเราไอ้อ่ะหมาไล่ตาไปเลยซ้าเลยพี่รู้ชื่อเดลิเวอรี่อ่ะเลยยังเปลี่ยนในคาจ้ะတော့ตะณีกงพิซซ่า2ชั่วโมงก้าบอตินทาพี่ตะณีกงแรมตะณีกงสนุยเลยลงเลยตะแกซ้าได้นะเนาะตูแล้วซ้าอ่ะม้าอ่ะเลยตูรู้เลยว่าสู้ตูรู้อ่ะเลยเนเน่โควาเต็มใจอยู่ที่อ่ะเต็มใจอยู่สู้ราชื่อดีอ่ะตะคู่กูตูรู้มาสู้รู้ชื่อย้วยใจมูอ่ะชื่ออ่ะอะม้าจ้ะบาลาลาอกงซ้าตะณีกงเป่งนี่ล่ะตะณีกงเป่งพี่มาตะกงซ้อเอาเลยตัวยังซ้อမင်းကယူတာလေဂျင်းဆရာဆိုတော့ဟင်းဟင်းရောက်ပြောပြမင်းတော့ပေါကောင်ပန်းညောခက်ကဲပါတော့ဒါလေမင်းမျိုးမှဆိုလဲလေကိုင်းနေနဲ့တစ်ချိန်လုံးပေါ်ပြေးသွားတယ်ပရိုဂျူဆာရပါသူအမြောက်ဝရရှိရဲ့မြစ်တာမြစ်တာပေါ်လာမြစ်တာပါရှိရဲ့မြစ်တာပေါ်အမြောက်ရောင်ဖြစ်ကုန်ပရိုဂျူဆာအမြောက်များလို့လို့ပရိုဆာပြဖြစ်သွားတာဆေးုံတက်လိုက်ရတယ်သူလိုလိုက်တာမြင်ရလဲလို့စားတော့လို့ဆိုဒါရီကကိုစားတယ်ကိုစားနိုင်တယ်ဆိုတော့ကိုယ့်ရဲ့ကတ်စတမာရဲ့ကျေးဇူးဆောင်အမြင်နဲ့ဗာလီပဲစားစားမြစ်တာပို့တယ်ခုတော့မြစ်တာပို့ပြီးစားလိုက်အောင်မတစုံမင်းမျိုးမှဆိုလဲဟောလို့ပြောတဲ့နေရေးပြီးမက်ဆက်ကိုဖုန်းနေခေါ်အရန်ကောင်းလားကောင်းလားပါတော့ကျွန်တော်သူတို့ကောင်းနေဆိုတော့ပဇွန်နဲ့စားရတယ်ဟမ်ငါတက်တက်လို့စားတယ်ဒီမှာတက်တက်လို့လည်းရတယ်ဒါဆိုရင်တော့သူကဒီကသူတက်လို့လေဒီမှာတက်တက်လို့ဒါလည်းရတယ်ပီဇာလည်းရတယ်ဟိုပီဇာတရေတွေဆိုတဲ့ခါကျတော့လေသူကပီဇာပိတ်တယ်သူကပီဇာပီတာမင်းစားငါကျတော့ငါကျပီဇာတရေလှလှလေကျွန်တော်လည်းတတ်တိကောင်းလဲအရင်ပြောတတ်တယ် तू ကသူပြောလိုက်တဲ့စကားအကုန်အဟုတ်ပဲသူပြောလိုက်တဲ့စကားအော်အကုန်ဟုတ်ပဲစားစားစားတစားတစားစားမအောင်ဦးဝင်လိုက်လားဒါကောင်းလားကိုတက်တာလေးလည်းစားရတယ်ညီမကြီးမိန်းမလိုစားနော်ပြောနေတဲ့စကားလေးတည်းပြောရဆိုတော့ဒါစိတ်တိုင်းကြပါလိမ့်တယ်အိမ်ပြန်သွားဆိုလို့ရှိရင်လည်းနေလို့ကောင်းပါရဲ့ဟိုတငယ်ချင်းတွေနဲ့တွေ့ရင်တော့ဒီလိုလူမြင်ကွင်းမှာတွေ့ရပါတော့ဟုတ်လားတော့စိုင်းတောင်းလေးမှတွေ့လိုက်ရသူလုံးနေတာကတော့ပြောလိုက်ပါတယ်သူတို့အခုတောင်သူကလည်းတွေ့နော်နင်တို့ဘယ်လိုခေါ်လာလဲရေချင်းသားတယ်ပြီးလို့ရှိလို့ရှိရင်ဟိုဘက်မှာတဝိုင်းသူတော့ချင်းသားသေးရဲ့ဟုတ်တယ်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 လင်းရင်မအောင်ဆိုလားပဲ
နေမောင်လေးပါမှာမိတ်ကက်ရန်နေတဲ့တရားနေကုန်းမွေးတူတူလေးနဲ့မိတ်ကက်သိမ့်မပါတရားမောင်လည်းအရင်တော့မလေးမောင်တက်လို့သူမိတ်ဆက်ပေးဘူးတဲ့ဘိုးကြီးရောဘိုးကြီးရောဘိုးကြီးရောတော့သူမိတ်ဆက်ပေးတာမျိုးတော့မိတ်ကက်တွေများနေမင်းမမကားသားရရင်လည်းညီခွဲတစ်ခွဲရတာဘိုးကြီးနဲ့ပတ်40 60ရတာသူ့ကိုမပေးဘူးတဲ့သူကတချမ်းကို့အမဆိုကွာစိတ်မချလို့ပြပလဲလေးဆိုမကောင်းလားစိတ်ပဲလို့ဆိုပုံမူတော့လို့ရမှာတော့လိုက်ပြအဲ့တချမ်းမှာ20 40လိုက်ယူမှာဒီမှာအဲ့တမီးကလေအဲ့လိုနည်းနည်းတော့လေဗမာမှုဗမာမျိုးသမီးဆိုတော့လေလက်နဲ့ပဲစားတတ်တယ်အားမရလို့သူစားနေတာလေဗမာမျိုးသမီးဆိုပြီးစကားဆိုအခြေခံလားအဖိုးလေးလိုပါစားပါနက်နက်စားတော့ပို့ပြီးတော့အားရရတယ်နော်ကိုဆက်ပြီးရင်ကိုတငယ်ချင်းချင်းပဲရှက်ဆရာပါမလို့လားပဲများကြလည်းမလို့တော့ဟုတ်ကြီးစားရှိလည်းမရှက်ဘူးဂျုံနာမျိုးပဲစားတာဂျုံနာသူကသူ့ရဲ့ပရိယေတွေပေါ့နော်သူကြီးစားတော့လည်းနင်းလာနေကြီးစားရှိလည်းမရှက်ဘူးနော်ဟုတ်ကြတာကြီးစားရှိရင်အတန်လေးပါပြောင်းမလားဟုတ်တယ်ထပ်ပေါ်ဆိုတော့အတန်အိုးခွဲဆရာမလို့အဲ့တချို့ကနော်ကြီးစားရှိရလည်းချက်ချင်းပုံစံကချိန်မှအစံရောတော့ကိတ်မုတ်တွေခိုးဝဲလာတာကြည်မလားနှင်းစီပန်းတွေကနွမ်းသွားတာကြည်မလား surprise တွေလုပ်ပေးရအောင်တော်နေမြင်းများတွေ့မြင်းအားလုံးသဘောကျဒါပဲပေါ့ဖြစ်နေအဲငါအကြောင်းဖို့နေဒီညောင်ချိန်လိုက်တာလားမသိဘူးငါပြင်ကောင်းနေဒီမှာပီဇာဆိုင်ပါစိုက်တာလဲဆိုတော့လေနင်းတို့ကကြတော့အားကစားရလဲလိုက်လေးလိုက်လိုက်လိုက်စားတာဆိုတော့လေပီဇာကုန်သွားပြီဆိုတော့အောက်ကအပြားလေးတွေတန်းနေချိန်တို့ရတယ်စပွဲနဲ့တန်းနေချိန်ကြတယောက်တော့မဟုတ်တာပြောဆိုသူ့ကိုခေါ်လိုက်တောင်တန်းနေစိတ်ဖို့စဉ်းစားပြန်တန်းညမအားကစားကဘာလွမ်းမယ်ဆိုရေချစီမံကိန်းရှင်နော်2020မှာနော်ဟုတ်တယ်နော်ရှင်ကိုတိုက်ခွန်းတို့ချမလို့ယောက်သားတွေလေကိုခံပညာတက်အောင်ကိုကလေဟိုကာမလေးမှုတွေအရင်များတော့လေကိုခံပညာသင်ရမယ်တကယ်ကားလေ cheese ကနှစ်ထပ်လို့ပြောအရင်စားကောင်းတယ်စားစားတားစားတားစားညီလေးစားညီလေးစားတက်တက်လို့စားပြီးတော့အဲဘာမှခလေးမှာဒီကြည့်ပြောငုံနေပြီဒါလည်းတက်တက်လို့ပဲဒါပေမဲ့ငုံလို့ငုံနေငုံလို့ဖယ်ငုံကမလွတ်ပါဥပဲဟာငုံကလည်းပါလေဖယ်ရမယ်လွတ်ပါချွတ်ချက်ဥတော်စားသေးတာပဲဟာငါမစားပါဘူးဟိုတချို့စားလေအတိမိတ်ဆွေတယောက်စားရလေအသာအသာပဲလွတ်တက်လို့ဆိုရင်တော့ဒါကျက်ဥတို့ကျက်သားဟိုကျက်ဥတို့ဒီငုံကစားလို့ရတာအသွေးအသွေးတော့မလွတ်ဘူးနော်ဒါကကစားတာတော့ဗမာလိုစားနေပေါ့နော်ဒါကတော့တကယ်အစင်တွေပါရရှိမှာဆိုတော့ခင်းရင်းနဲ့ဓာတ်နဲ့လေကွာကင်တက်တယ်ဆိုတော့ပြဒီလိုစားရတယ်။သူပါဘာ။အဲ့မတော့အမြဲစုံပြီးဟိဆိုအဲတယောက်မှာတယောက်အကုန်လုံးနိုင်စားကြတော့မညွန်တက်ဘူးလေ။ဒီစားဒီစားတယောက်လည်းမြတ်။ညညတိုက်ကြတော့။အဲ့မရောနင်းနေလက်စားရတယ်။လက်တော့ဆောင်လက်တော့ဆောင်။ဘယ်လိုဟာ။ညီမမျိုးသမီးအရင်ရေရိုးသသားမနေတာစစ်ကျဲဟာပြောတာမင်းမျိုးပါဘလို့ကင်းတန်းတော့အဲ့ဒါအဲ့ဒါလည်းပြောရသားပါစစ်ကျဲငါပြောမှာပဲနော်ဒီကောင်မဒီနေ့ပီဇာဟာစားတာကြတော့ရင်ကျေးနေတယ်ပေါ့နော်ဘန်ကောက်မှာစားတော့ကြတော့ဘလူးသိပ်ရဲ့စီးပြီးစားတာလူနေကပညာရအများကြီးရတယ်ခီးသွားလိုက်တဲ့အချိန်မှာဒါရိုက်တာကိုပြောရင်ဒီ flow ကတစ်မျိုးရှူတင်မန်နေဂျာကိုပြောရင် flow ကတစ်မျိုးအတန်လေးတက်ဆိုတိန်းနာဒါလေးဆိုလေလင်းတော့ကြတော့လေဟိုဘယ်လိုပြောမလဲမင်းကလေးတို့ဓာတ်ဝတ်ထားတာလေယောက်ျားယောက်ျားဆိုင်လေဆိုတော့လေအဲ့လိုစားအားပါစားတာအိုးလေငါသိနေတယ်အရန်ကဂျီဂျိုးတောင်းနေပြီသူလည်းတော့ဂျီဂျိုးအရန်ပါတာဒီစားစားရင်ပြိုပြီးစားရလို့ကတစ်ဆက်ပဲစားရမယ်အားပါအားလို့သုံးချက်တော့ဝင်မယ်အဲ့တော့ဘယ်လိုစားမှာလဲ။အမကတော့နားပဲထောင်လိုက်တယ်။စားကြကြအမကဒီမှာကတော့သူကြိုက်တဲ့ကောင်လေး၊သူဖွာရတဲ့ငယ်ရှင်သာပြိုပြီ။အဲ့နေကမပြိုသေးဘူး။နော်။ပြောပြော။တကယ်ကြီးစားလေ။စားရလေ။အဲ့နဲ့မင်းမျိုးမားရဲ့စားဟိုင်းနဲ့ဘလို့စိုက်ရှင်တော်ကြီးရဲ့လက်စွပ်တွေလက်ကောက်တွေတောင်းတာလေ။ရောင်နဲ့လောမရောင်နိုင်တော့တမိစားစားစားတလုံးလက်စွပ်တွေတန်းတောင်းကြလိုက်တာပေါ့။ဟွန်းဘယ်ကြိုက်တယ်ဘုံပေါ့။ဒီကအမရရပ်အစားတော့ဆိုရင်အကုန်ကြိုက်တယ်။ဟိုတိတ်ပြီးကြီးများတာတော့မရှိဘူး။အရင်မကောင်းမှသာမစားတာ။ဒါလို့စားကောင်းတော့လက်ဖက်တော့မစားပါဘူး။လက်ဖက်ကြောင့်ခြိုင်ပါလေ။သူနဲ့ရိုက်လို့မရအောင်။ဟုတ်လက်ဖက်ကြတော့ကွာမကြိုက်တာဆိုတော့ကွာငငယ်ရဆိုင်ဖွင့်ထားဘူးတော့အဲ့လက်ဖက်ထက်ကဘယ်လိုလုပ်တာလဲ။ချပြီးတော့လူတွေကနင်းနေဟောလေ။အိမ်သာတော့လမ်းမှာချလာနင်းနေဟော။
อะไรอยู่เนี่ยเบี้ยไอ้เนี่ยละเป็ดมาซ่าเหรอซีดีแล้วไม่ซ่าอูเนาะซ่าบ่าเอ้ซีดีซ่าบ่าเอ้ซีดีอ่ะซีดีอ่ะแหละだแม้เนคุณรู้อย่าเดี๋ยวเลยคุยเต้วนปอกไปชูเว่นบ่าละล้วยรู้จันนาสินจริงนี่ไงงารู้เปลี่ยนไล่ตัวแม้กูดาลิบาเซ่ทุบไปบ่าล่ะมองเลยรู้หิซ่าซ่าตันชินแล้วซัดเดปิซีนายงานย่าอกงตินทวินทาဟုတ်တယ်ဆောက်တတာအကောင်းတယ်တက်တက်လို့စားပြီးတော့အခုဆို9:00လောက်ဆိုစားချင်တာပေါ့နော်အခုဒါလေးစားလိုက်ရတော့အာသာပြေသွားတယ်အရသာလည်းတကယ်ရှိတယ်အရန်ကောင်းတယ်ဆိုတော့ဒါတက်တက်လို့တမားရဲ့အတွက်လည်းဒါသတင်းကောင်းပေါ့နော်ဒီမှာလာစားလို့ရတယ်တဲ့ပီဇာကုမ္ပဏီမှာအရန်ကောင်းတယ်ပီဇာလည်းကောင်းတယ်ဒီပါဒါပတ်စတာပေါ့ဒါလည်းအရန်ကောင်းတယ်တက်တက်လို့စားရသူတွေအတွက်လည်းဒီမှာတက်လို့ရတယ်နော်ကောင်းလားမကောင်းလားမိုက်ပဲစားနေရကြည့်လိုက်တော့ဒီမှာဒီကန်နာကိုလေးနဲ့တော့စားနေရပဲကြည့်လိုက်တော့မာဒီနေ့ချိန်လာရဲ့အမကြုံတင်ပြီးတော့တေချာဆော့လာရဲ့စားမယ်အားရပါဆိုပြီးအမတပတ်တခါတော့အကြီးကျယ်တော့စားရတယ်။ဘာလို့ကိုကြိုက်ရစားရည်ပဲလေမစားရင်လူကမကစားနိုင်ဘူးတကယ်လေ့ကျင့်ခန်းလုပ်ပြီးဆိုလို့ရှိရင်လေ့ကျင့်ခန်းလုပ်တဲ့လူတွေကအစားစားမအောင်ရတာဒါပေမဲ့နင်တို့ကတခုကန်ကောင်းတာပေါ့နော်ဟိုသူများစားတာတောက်တာကျွန်မပိတ်ပင်ဘူးလေပိတ်ပင်ကဘာစားစားမဝအောင်ခနာကိုလေးကလည်း sling ဖြစ်နေတာပေါ့နော်သူများငါပဲပိတ်ပင်သလိုနဲ့အားလည်းကောင်းမှလည်းသူချွတ်ကြပြီမဖြစ်ရတယ်ပီဇာပီဇာတရေတွေဆိုပြောလို့ရတာသူမပြောပြီလေ तू ကပီဇာပိတ်တာလို့နောက်ဆိုဒီဇိုင်းမှာလာရင်မှနေဦးမယ်ပီဇာပိတ်တာရှိလားဆိုနံပါတ်ပြောင်းဖို့ပဲပီဇာနံပါတ်ပီဇာအရင်စိုက်တာစိုက်တော့ပို့ပေးရမယ်အဲ့ဒါကိုကလေဘိုးစားထဲမှာဆိုလေဘိုးစားထဲမှာဆိုဒီလိုစပါကက်လေးဆိုလိုဆက်ဆက်ကလေးစိုက်တယ်အဲ့လိုပီဇာဆိုဒီလိုမျိုးလေးပေါ့ဆီးဖူးနဲ့ဟိုစိတ်နဲ့အရသာကိုစိုက်တယ်ပေါ့အမေဗမာပါစက်နဲ့အကွက်တီပဲအကွက်တီပဲစားလို့ရမ်းကောင်းမှာဒီမှာတက်တက်တော့တာစားချာကြတော့လေဘိုးခေါဆွဲတုတ်ကလေးပေါ့စမားမွန်ဘိုးခေါဆွဲတုတ်ကလေးဒါလေးဆိုဘိုးခေါဆွဲတုတ်ကလေးလို့ခေါ်လိုက်တယ်ကိုကိုကောင်နာမည်ပေးထားလိုက်တယ်ကွယ်ဒီမှာတော့ဘယ်အမေအကောင်လုံးဗမာအတွက်ကတော့ကြီးများကစားအကုန်စားရတယ်သူမှသမီးအကုန်စားတော့ပီဇာမှမယ်ဆိုလို့ရှိရင်ဘယ်လိုမျိုးတွေကိုဆက်ချင်လိုက်ကြလားအာသူ့သူ့အမေသူ့သူ့ပြောပြမယ်သမီးပြောမယ်ခင်းနေဘယ်လိုမှပီဇာမှတွားပီဇာမှပြီဆိုလို့ရှိရင်အရင်ဆုံးပေါ့နော်ပီဇာရဲ့အောက်ခံပါမို့သားပေါ့အဲ့ဒါလေးကိုအရင်ဆုံးအဲကြွေးတယ်အဲအရင်တော့ဆိုလို့ရှိရင်တော့အောက်ခံပါမို့သားရဲ့ရိုးရိုးကြီးပဲရှိရရွေးချယ်စရာတိတ်မရှိဘူးအခုဆိုရင်တော့မိုက်စားတွေတော့အများကြီးရှိတာပြီအဲအပီဇာအောက်ခံသားမှာရင် cheese steak sausage steak နဲ့အဲရှိတယ်ပြီးလို့ရှိရင် lettuce တောက်ကလေး sausage ကလေးပတ်ထားတဲ့ဟာမျိုးတွေလည်းရှိတယ်အဲပြီးရင်အသားများများပေါ့နော်အောက်ခံပါမို့သားကျွတ်ကျွတ်ကလေးကိုပေါ့ပြန်လေးဆိုတော့ပေါ့ပြန်ပြီလားပြီးအသားယောက်ျားလို့ပြောအောက်ခံပမုတ်သားကျွတ်ကျွတ်ကလေးဆိုလို့ရှိရင်လည်းအခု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 သူ့ကြိုက်တဲ့ဟာပေါ့နော်အဲဥစားဆို crispy thin crust လာအဲ့ဟာလေးဆိုလို့ရှိရင်ထိမိနာပဲခုဆိုရင်ခုနောက်ဆုံးထွက်တဲ့ဟာပေါ့နော်အဲ့လေးဆိုလို့ရှိရင်တော့သူ့အမြင်စားဖြစ်တယ်အလင်းကတော့လေပီဇာမှားလို့ရှိရင်လေအာအရင်တော့ပုံကြည့်မှားတာပေါ့နော်ကဘိုးလိုကတိတ်မကျွမ်းအောင်ဒါအချင်းဆုံးလေးကဝင်ခံတာပေါ့နော်ပြီးတော့ငငယ်လေးရလေးလားဟွာလေးအဘိုးချောင်းနေတက်ခဲ့တဲ့အလားမင်းမရှာလှလာလေးမဟုတ်တော့လေဘလို့မင်းမရှာတော့မှမင်းမရှာလှလာလေးမဟုတ်တော့လေအဲ့တော့အမာပြီဆိုပုံကြည့်မှားတယ်နိုင်ငံသားမှာတငယ်ချင်းတွေမှားဆိုပြလိုက်ပြီဆိုပီဇာဆန်ရောက်ပြီဆိုဆိုကွာမှားဆဲပုံလေးကြည့်မှားတာပေါ့နော်ပုံလေးလှကြဒါလေးကတော့စားကောင်းမယ်ထင်တာပေါ့နော်အမာလိုက်ပြီဆိုပုံလေးကတော့လှမကွာဒီပီဇာမှာဘလို့အရတာဘလို့ sock တွေဘာတွေနဲ့လောက်ထားရဆိုတာမသိတဲ့အခါကျတော့ပါလေဘယ်ညို့ပုံလေးကတော့စားလို့ကောင်းမဲ့ပုံပါပဲတကယ်စားတော့အရသာတလွဲဖြစ်နေတယ်ပေါ့အဲ့နဲ့နောက်ပိုင်းဒီပေါ့နော်ဒီအာပီဇာကဒီမောင်လေးတွေကိုတစ်ချက်မေးကြည့်ရပေါ့နော်မောင်လေးကဘာဖြစ်လို့အမမာတဲ့ပုံနဲ့အာဟိုပေါ့နော်အရသာကွဲနေတာလေဆိုတော့အမားတဲ့ပုံကပုံနဲ့အဲ့မှာအရသာမှာစားရေးထားတယ်ဆိုတော့ကွာဟိုဒါရှင်းပြောတာပါဟိုသမီးတို့စားတော့လေလေဟိုအတန်းပညာအဲ့လောက်ဒီဘိုချောင်းစင်းမဟုတ်တော့ခစီဘိုချောင်းစင်းမဟုတ်တော့နော်ဘိုချောင်းစင်းမဟုတ်တော့ဒီဟာတိတ်မဖတ်တတ်ဘူးလေအဲ့လိုစားတော့ AS အဲ့လိုအဲ့လိုဖြစ်နေတယ်ဆိုတော့အဲ့လိုအဲ့လိုဖြစ်နေတော့မသိလို့ရှိရင်ဘိုချောင်းကကောင်းမတတ်ကောင်းလားအဲ့လိုဆိုတဲ့ခါကျတော့အဲ့သူတို့စားတော့အမျိုးသားပေါင်းဝေးတယ်ဟုတ်လားဘိုထားလိုက်မှစားအဲ့လေအဲ့ဒီဟာလေးမှားလိုက်တဲ့ခါကျတော့လင်းကပီဇာကိုသူကဘာဆော့နဲ့စားမှလဲဥမာဟိုပေါ့နော်အာသူနည်းနည်းပေါ့တချို့ကအချင်းကြိုက်တဲ့ဟာဆိုရင်အာပီဇာဆော့ပေါ့နော်အဲ့ထဲမှာအာဘယ်ပြောအဲ့ပီဇာဆော့ပီဇာဆော့ဆိုရဲဟာလေးနဲ့စားတာအချင်းတက်ကလေးချင်းဆူဆူလေးပေါ့တိုမာတိုပါတဲ့ဟာမျိုးလေးပေါ့အဲ့ကြောင့်သူကမသိဘူးလေသူကမသိတဲ့ခါကျတော့တိုမာတိုတော့သိတယ်တိုမာတိုတော့သိတိုမာတိုကကျတော့ကွာခင်းရင်ကျင်ကြီးစိုက်တော်လေးလက်ဖက်တုပ်စားလည်းများစားတာဆိုတော့ဟိုအဲ့ဒီတိုမာတိုဆော့နဲ့ဆိုသူကမသိတဲ့ခါကျတော့သူကမှားလိုက်ကွာမှားတော့စားရကွာအချင်းမကြိုက်ဘူးသူမြအဲ့လိုဟိုနည်းနည်းရိုင်းဆိုင်နေတူမဟုတ်တော့အချင်းမကြိုက်ဘူးသူကလည်းကျတော့ပါချမယ်အဲ့တော့အချင်းမကြိုက်တဲ့ခါကျတော့မှားမှပြီးတော့ချင်းချင်းကြီးဆိုတဲ့ခါကျတော့ကွာအဲ့မှာဟိုစားရတာလေးဟိုစင်မပြေဘူးပေါ့နော်ကိုမကြိုက်တာပေါ့အနည်းကကျတော့အဲ့လိုမျိုးအစိတ်ပီဇာအဲ့လိုဘယ်လိုပြောမလဲအဲ့စ
วีซ่าซิ่งซิ่งนี่ย่าตาย่าตาบอลเนาะบูซานะว่าที่ก็ตัวเจ้าอย่างบูซานะกูใจเดียบอลเนาะเออเลี้ยงไอ้เลี้ยงเอ็กซ์เพรียร์อ่ะนับไปพิซซ่ามาซาบีส่วนดีพิซซ่าบาสก์เนี่ยเราทาอะไรเออติซาลีมีแต่หลายบอลนับไปเนาะโอ้ตะเข้าตะเข้าก็เรากว่าโอ้ไม่ตีได้ขาจ้าเราบอลเนาะโอ้เมนคลีย์อ่ะหลุดจังไปยัดแขนทาตัวไม่ตีเออเมนคลีย์นับไปจ้าเราตีซ่าขาจ้าบางทีดีมาหมาในพิซซ่าเลี้ยงบาสก์เนี่ยเราทาอะไรไม่ตัวมีแต่บอลมาเชนซูซูลีใจด่าละแต่มาหมดเราซิงซิงลีวใจด่าละไอ้ลูกมิวสุดเลยขาจ้าตาลีวจ้วยพี่เราเลี้ยงโอ้คว้าจ้าละบอลเนาะที่มาตั้งเงินจริงเลยสุดเลยขาใจเนี่ยตู้นี่มาพอที่พี่ตั้งเงินจริงเลยเนี่ยเลยลาซาที่เดียวพอเนาะช่างดาเดียวเขาแบบไวมากเขาตายบางทีเดียวเอ็กซ์แคมเป็นสวีตเต้เนาะฉันต้องตายเนาะลูกจีเดียวสกัดเดียวเนาะนี่เนาะฮะเขาเดี๋ยวลีมังสุลาเป็นตู้ลีมังยันตะโพจ่ายเอร์ไลน์ถามรู้เอร์ไลน์ถามรู้ลูกจีทราบเยอะเลยเอร์ไลน์ถามรู้ลูกสู้เลยเออไลน์ทําบ่รู้ดิมาเลยกูมาอารมณ์เหมือนแม้พิซซ่า 1000 ซอกสราเลยจาลีจ้ะรอชีสเลยเนี่ยโลเซ็งๆเลยซ่าอ่ะยังย่าล่ะสิเออบะซอนเลี้ยเนี่ยแหละยังก้าวนี่ดิมาเลยตะคู่ก้าวน่ะลูกกระนั้นเลยซีฟู้ดဆိုပေမဲ့လေ तू อ่ะโหเนี่ยโหจริงๆပြောရင်เนี่ยတော့ပြည်စင်းကားမကြိုက်ဘူးပြည်စင်းကားမကြိုက်ဘူးအဲ့တော့ပြောရမှာသူကြည့်လို့ဘะซอนเลี้ยရဲ့กระนั้นလို့မျိုးအရန်ကြိုက်တယ်အဲ့တော့ชีสလေးဆိုဆင်းๆလေးနဲ့ซ่าတာလीဒီမျိုးซอกလေးကိုဆန်းလိုက်တယ်ဒီလိုလေးလိုလေးซ่าလိုက်တယ်ဆိုအမလီရတာကွယ်ဘယောက်စားနေမှမလင်းနဲ့အောင်ဟဲ့ချစ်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 อ๋อลิ้นหล่นอยู่ป่ะเนาะโบจ้องมาแล้วไม่ล่ะอ๋อมันจะช้าแล้วขณะๆตั้วอ่ะมองลิ้นหล่นๆตะทีใต้แว่นเนี่ยมาแล้วชินเลยแกอ่ะไม่ออกปูสู้เนาะโอเคบายซียูมามาติ๋นน้ําไปเลยก็โกตะไนตะไบนี่เวซ่าแต่คาจะตะเงินชิมาแล้วจี้อ่ะแล้วจี้เปาะบาลิก้าวล่ะเลยป่ะไอเดียนี่เปาะมายุยภิ่อโกซ่าชินน่ะเลยแม่อ่ะป่ะดีมาก้าวน่ะมาตะคูแล้วสอท็อปปิ้งอ่ะอันตรายเว้ย22မျိုးอ่ะใช่ครับ22မျိုးลงอ่ะอ่ะมาชวยลงไม่นายซ่าอ่ะแล้วไม่นายอ่ะมาใต้จีนเปียๆได้ลูกสรอกอ่ะมาตัวก็รออกုံบาลาลาอกုံซ่าได้อ๋อดีกว่าดาลิ่มัดท่าไล่ได้โหอ่ะลิ่มัดท่าไล่แล้วมาจ่ายกูอ่ะกูเอมาซ่าไล่ก็มาจ่ายดีมาสรุปจริงๆมาอซาม้ายอ่ะก็จ่ายรอฮาวายโซยองค์ซ่าซ่าဖြစ်တယ်နောက်ပြီးလို့ရှင်ဘူးနံပါတ်ဆိုတော့มีๆเนี่ยบาเล่บาร์บีคิวบาร์บีคิวคิทเช่นจูเล็ตจูเล็ตซ่าแล้วทุกคนชื่อเสียงงาเมนจุนน่ะตะตะลุกไปซ่ามั้ยจุนน่ะตะตะลุกไปซ่ามั้ยปริ้นเซสจิโออเปียวไม่เข้าป่าวရှင်จม่านมาพิซซ่าตะชั่นเนี่ยจ๊ะจ๋อน่ะต้องกုံมาป่ะพี่อ่ะงาพีซนักคู่รองกုံป๊าพี่จ๊ะจ๋อต้องกုံป๊าพี่มันก็ไปตาเลยอ่ะไปตาบ่าวเลยอ่ะตัวอ่ะจ้ะတော့ตัวไอ้โคมราไปရှိတယ်လို့လူရှိရယ်ဆိုလို့ရှိရင်ตัวတော့เนาะตัวอ่ะตัวอ่ะလိမ့်လိမ့်မမအေးစစ်စစ်ကောက်มาလေးတဲ့ပေါ့เนาะเอ้ကေကေမုံမြေကေကေမုံမြေကေကေစမ်းချောင်းဆိုပြီးတော့ဒါကကေကေစမ်းချောင်းဆိုပြီးတော့မလောက်တတ်ပါဘူးအဲ့လိုမျိုးစားပါယောက်ျားလိုပဲမရရင်စားတဲ့ကွာဒီနေ့တောင်းဒါဆိုတုံးတုံးရောက်ပါရှင်ဟုတ်တယ်ဝေးရှော့ကြောက်လဲဟိုပိတ်တားကြီးလို့ဖြစ်နေတာလေအဲ့တော့ခုဟဲ့ဒီမှာ slap နေတယ်ပေါ့လေကလေးပြမကြွေးဘူးလားမသိဘူးဘာလို့လဲဟုတ်လေအရန်ဘိုက်တောင်ပြည့်စီးရင်လားအရန်ပေါ့ဟောအလှလိုက်တာဟဲ့စားတာနော်နင်းအလှဆုံးမဲ့စားဘာဆက်ထဲကိုခောက်ဆွဲထဲတာစားလှတကယ်တည်းနေမှာဆောင်းနေတာဟဲ့ original အဲ့ဒါကနင်းရှက်နေတာစားတာကပြိုပြီးစားနေဟာစားတယ်လို့စားတယ်ဒီမှာကြည့်ကိုကိုရွှတ်ဆက်နေလားอืมကိုဝင်ရောင်ဆက်နေရတယ်တူတယ်စိတ်ဖွာနှစ်ချီတော့ထွက်ချက်လားအော်ဆက်ဒီအပိုင်းမှာတောင်းလေးပြောင်းနေပြီဒါရင်းဆက်ချက်နေတော့အဲကဲပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါ Facebook ပေါ်မှာကောက်ကောက်ကောက်နေတော့ဒီမှာဖြဲဖြဲကြည့်တာပေါ့လို့ဖြဲရအောင်လို့သိရလားသူငါကောနော်နင်ပြဲကြည့်ကြတာဟာနဲ့တခါမိနဲ့တယောက်ကသူမဟုတ်ပါဘူးပေါ့ဟဲ့ညငါအခုကစတတ်သွားပြီအရင်လိုလေနင်းနားမှာနေတာများမလားနင်းနားမှာနေတာများအခုအရင်လိုမျိုးတယောက်တည်းကိုထိုင်ပြီးတော့ပုံအော်ပြီးချစ်တာမျိုးမဟုတ်တော့ဘူးဟုတ်မင်းကြီးငါအခုတော့အားလုံးကိုချစ်တတ်သွားပြီနင်းနားသားနှစ်ယောက်ကိုတင်ပေးထားတယ်ဟွာလို့ဟိုဗလဲအကြမနာအောင်ပေါ့နော်နှစ်ယောက်သုံးယောက်ထားနင်းနားသားနှစ်ယောက်တယ်ငါတို့နှစ်ယောက်ကသူ့နင်းနားနှစ်ယောက်မအကြမနာအောင်လို့ဘာအဲ့ဒါစုံတဲ့ဥစ္စာလေ
မမုတ်စားတယ်ကွာအဲ့လိုပီဇာစားရဲ့ဆက်ပေးအောင်လင်းလင်းနေစားတာပါပီဇာစားရဲ့တော့အားနေ50မှာစနေတော့မတတ်ဘူးမတတ်ဘူးမခင်ချင်တယ်ပေါ့အဲ့ဒါယူသားတဲ့ကောင်မလေးဖြစ်တယ်တို့လေးမရိုက်ကြပါဘောအမောင်လေးကပီဇာစားဟုတ်တယ်ကျွန်တော်ဗာစားတယ်ညာစားတယ်ပေါ့ဟုတ်လားပေါ့အမလည်းအကုန်ကြိုက်တယ်ပေါ့ဟဲ့အဲ့ကောင်လေးဟောင်းနဲ့တွင်တော့ကပ်ပလီလေးနဲ့စပင်ကောက်ကောက်ကောက်လေးနဲ့ချစ်စရာလေးနော်ဘိုးသားစားရချင်ပါလေဘိုးစားနေရောလေကွာလဲဘောအဲ့ဒါကြောင့်လို့ပဲအဲ့ဒါနဲ့ဖီဇာသူနဲ့ကိုယ်လည်းအကြိုက်ချင်းကြိုးရခါကြတော့မုတ်တွေမှမှစားပြင်းနဲ့ချင်းချင်းပြီးစားကြမုတ်တွေဆိုတာလေဖီဇာဖီဇာရပါဖီဇာသားပါစားချင်တာလေပေါ့မဟိုကစားချင်တာပါအဲ့ဒါမဟိုမှစားရင်မှစားရင်နဲ့ဓာတ်ပုံနေရိုက်ဖြစ်တာပေါ့နော်ဖီဇာစားရင်စားရင်လည်းကျမလိုလူဟိုမြန်မာကလေဟိုတိုင်းနေပြည်နယ်ဆက်လေးတိုင်းဆိုကျမကချင်းတို့ဘာလို့လဲကျမနောက်ပိုင်းတော်ကြည့်တယ်ပြည့်ပြည့်ပြေတော့ပြေတော့ငါမောင်ပြေတော့ငါအိုက်ကချင်ကိုအစောရောတွေ့တော့တော့တော့ပီဇာဆိုင်လည်းငါအိုက်ကချင်ကိုအစောရောတွေ့အဲ့အဲ့ညစလုံးငါ့ကိုတောက်ပြေးပြရတယ်အိုက်ကချင်ပဲမတီးဘူးမတီးဘူးစိတ်မွန်စားမင်းမတက်တူရောက်ပါလေအဲ့တက်တူမှာမဲ့ပါတယ်ပေါင်းကကမလေးပုံမဲ့ထဲဆိုင်တယ်သူ့ပုံပြသွားအောင်လို့မဲ့ထဲပြီးတော့အဲ့သူ့ပုံပြသွားမဲ့ထဲလိုက်တယ်ကိုယူဘောမယူမဲ့ထဲချလိုက်တယ်ခုနမဲ့ထဲလိုက်တော့အားလေအပင်ကျွေးဥမဲ့ကလေးကိုပီဇာပီဇာခွန်မရအရွယ်တစ်ခုရောက်လာပြီဆိုကလေးကိုမုံပေးပြီးတော့အဲ့ခါတာများဘောဒီ၈လပိုင်းဆိုသမီးလည်းအပြိုဖြစ်ပြီအဲ့ပုံနေရပြီဆိုအခုက18နှစ်အောက်ဆိုတော့လေကလေးလည်းသွေးဆုံမဲ့ပုံတယ်သွေးဆုံသွေးဆုံမဲ့ပုံတယ်ဒီဘဲအလုံး20စားရတော့ပဲအမလေးနင်းလောက်နင်းကုန်မဲ့ပုံတယ်သွေးဆုံမဲ့ပုံတယ်ဟာဒါမဲ့ကိုရကြံ့ကောင်းလာလာကိုမစားလို့တဲဝါယူအဲ့လို့တော့အဲကိုစားဒီလေးရဆိုတော့ဟိုဟာလေးလေးရတော့ဟုတ်ပါတော့ဆိုတော့ခင်ဗျားလာဖြစ်ပြီမိမလည်းအောက်ကနေပါခဲ့အမတရားကိုဟဲ့ဒီစားနောက်ဆုံးနောက်ဆုံးအင်းကြီးအင်းကြီးပရိသတ်တို့စားပြရခါမှာအရင်ရှိတယ်ဖြစ်မယ်ဦးရနာအမေနာလေးကိုကြည့်လိုက်စမ်းပိုးဆိုးရလေအာအဲတောက်စားကြီးတယောက်နဲ့အရက်တောက်ပြီးလေးစင်းတတ်တယ်လို့မလဲလေးစင်းတတ်တော့စကားပြောလို့ဟဲ့ပြောအကောင်းတော့အဲ့လိုလားဟဲ့လားပီဇာဆန်အဖုံးအေးပါလေနင်တယောက်တည်းအိုက်နေဘူးပါဘူးငဲရပါမကြောက်မနေထိတ်ညာသမီးတို့ကလေသမီးရဲ့အသားကြီးလှရဲ့လှုပ်ဝက်ချက်ကလည်းလေစားပြီးစားပြီးစားပြီးကိုတော့စားချင်းစားချင်းနဲ့မပြောဘူးရော့စမ်းလာကိုစမ်းပြီးနဲ့စမ်းပြီးနဲ့ရမှာမယူနစ်စိတ်မစားဝါမှာဟုတ်ချက်ချင်းအရင်တက်လေတက်နိုင်တယ်သူ့မာလေးဟိုလူတယောက်ကိုပြန်ပြီးတော့တုံ့ပြန်ဖို့သူ့မာတုံ့ပြန်ဖို့ဟိုစအကုန်ရှိပြီသားဟာလေးဆိုရင်လေဝိချရဲ့သူတွေအတွက်လည်းအရင်အဆင်ပြေတယ်မောင်းမပါအသားကြီးလှမယ်အသေးရွက်ဆိုင်တဲ့အရင်လှတယ်မင်းမစားလေးအတွက်လည်းဒါအရင်အဆင်ပြေပါရယ်ပြင်မဟုတ်ဘူးတက်လို့စားမဲ့တွေဆိုငုံဖယ်လိုက်ရင်လည်းရတယ်ဟုတ်တယ်တက်လို့စားနေမဲ့စားလိုက်တော့ဟဲ့ငုံတက်လို့စားနေမဲ့ဆိုငုံကနေမဲ့စားလိုက်တော့နေအောင်လေနေအောင်လေမှတ်နေအော်ချက်ချက်ခလေးစတယ်မကြုံသေးလေးစပေးပါလားဟာလေးနေပစိုက်ကြီးပွင့်နေတာပေါ့ဘူးတဲ့တထင်းမရရဒီလိုစတိုင်ပဲလွှဲရအောင်ဘူးနာကွာလေးကြည့်ကြည့်ရစတောင်းတော့ကွာလေးဟဲ့စောက်ပူရဲကွာတော့တကယ်လားလာမတော့အမကတော့သူချောအလားမသိဘူးဟုတ်ကောငယ်ပါမယ်ဆိုသီးဟန်ဆောင်မဟန်လုတ်ပြီးဖေးတယ်တော့တကယ်ရုံးမယ်အဲ့လိုပဲပဆိုင်ဖွင့်မွားသွားတယ်တတိမအဆက်ပုံနဲ့လက်လွယ်ပြောလိုက်တာဒီကောင်မကြောင်မေးလို့တ िश ူးနဲ့လှလိုက်တာငါတို့အသားရောင်လာမှန်တယ်မလဲချက်ချင်းသူ့ဖြူဆုံးလေသူ့အသားရေကောင်ဘာလဲစားမယ်လေနင်းဘုံလေးချိန်လိုက်ပြီမင်းချစ်မကောင်များဆိုင်ရေဘုရားလာလာမြင်ဒီဟုတ်ကဲ့ဘလန်တိုင်းနဲ့နီးပြီဆိုတော့အရေးကြီးဆုံးကတော့ तू ကတော့အိမ်အောင်တယ်ဟုတ်မှာအိမ်အောင်သုံးဆိုတာလည်းချိုင်ပဲအိမ်အောင်ချာသုံးလက်ဟာရီစားတာမှတက်လိမ့်ပါတာတက်လိမ့်ပါဟဲ့ तू မင်္ဂလာတစ်ခါဆောင်တာတစ်ခါဆောင်တာအေးဘပ်ပပ်ပြီးထွက်တဲ့ကောင်လေးရဲ့ဟဲ့စမတ်ရောပေါ့နော်ဒါတရားရိုးပဲဟိုပေါ့နော်ဟိုဒီဆိုဟဲ့ရုပ်ရှင်ကားရေးမှာဆိုနောက်ကျောင်းပြန်နေခေါ်တာပေါ့နော်သူဆိုရင်တော့အဲဒီဇိုင်နာလေးတယောက်ရဲ့အဲနောက်ပိုင်းကျတော့လည်းရှိပါရဲသူမှအများကြီးပါရှိပါဘူးအဲ့ထဲမှာအဲ့လိုလေးလွတ်လွတ်ကင်ကင်ဆိုမှတယောက်တည်းရှိအဲဟမ်သူဆက်ပြသွားဟိကတယောက်ရဲ့ဂျင်းစရာလေးရဲ့ဟဲ့ဝေးရဂျင်းစရာနီးနီးလေးဂျင်းစရာအနီးနားမှာနော်လေရင်လေကောင်းပြက်
လေလေကောင်းလားမဟုတ်ပါဘူးအဲ့ဒါ train လေး train ကငါတို့ကကျတော့အိမ်မှာငါညီလေးအဲတဝင်းဝဲငါကမိသားစုမရှိတော့လေခေါ်ထားရတာအိမ်မှာအဲ့လိုနဲ့ပဲအဲ့ကလေးလေးသေတော့မယ်နေပြည်တော်နေလမ်းမှာဆင်းလာနေပြည်တော်ရောက်တဲ့ရောက်သားရေအဲကွန်းဖွင့်လိုက်တော့ဟဲ့နေပြည်တော်ပဲရှိသေးတယ်ဘာလို့ရောက်သားအဲကွန်းဖွင့်တာကနှိပ်စက်တာနှိပ်စက်တာရောက်သားလေသူ့ထံအရန်ခဏလာတော့ကောင်းပါတော့တလားဘူးကောင်းတော့ဝန်နာခံလာကြနာသူဟိုတခြားကောင်းလေးကိုဖွင့်ချောင်းနေလေကောင်းလေးအိုက်တိုင်းပဲကြည့်နေတာအဲ့ဒါအရင်စိတ်ညစ်တယ်တဲ့။အဲ့ဒါစိတ်မညစ်ပါနဲ့။လင်းလင်းကအဲ့ဒါဒီတက်လုံးကြီးချင်းလို့။အေးဘာပါ့ဦးကောင်။ဟုတ်တယ်။ညစ်ခွာတယ်။အမကတော့သူများလေးမဟုတ်လေ။ကွာကြတော့ကိုညမရဲ့။ကွာဆောက်ရှောက်ရမယ်လေ။ဟောအေးပေါ့။လင်းကောင်းသားကောင်းရတာဆောက်ရှောက်တာ။မာရေးမိရာဆိုတော့ခံခံပါတော့။ဘာမှစိတ်မရှိဘူးအဲ့ကလေးပေါ့။နော်ဟိုကတပည့်တွေရဲ့ကလေးတွေရောဆောက်ရှောက်သေးလား။တပည့်တွေရဲ့အမျိုးသားတွေရောခုနှစ်ယောက်ရှိတာကိုဆောက်ရှောက်သေးလား။ဟုတ်လား။မြစ်တာတဲ့လေးတွေပေါ့နော်။ဟိုသူတို့အမျိုးသားလေးနဲ့အသီးသီးလာကြပြီဆိုတော့သူကဟိုကောင်မလေးတွေ immigration ဖြတ်ရတာကောင်လေးတွေဒီပေါ့နော်ပေါ့နော်ဒီမမတ်သူ့ရဲ့အခန်းကိုဖြတ်ရတာကောင်လေးတွေဖြတ်ပြီးမှအနောက်ကန်းကိုရောက်တာမဟုတ်လေဒါကလေးတွေအန်ရယ်ဖြစ်မှာဆိုလို့ပါသူကဟိုစိုးရိမ်တာပေါ့နော်ဒီဆိုဝမ်ဖြစ်သူရင်ဖြစ်ပေါ့မအားဒီတို့နဲ့ Valentine Day ကြလို့ရှိရင်တော့ချိန်ထားတဲ့ pizza စားဖို့ဘယ်လိုနဲ့လဲဟိုသမီးကောက်ကောက်လေးလားမောင်လေးတယောက်နဲ့ဟိုနေအမေရိကန်ကလေဟိုဟိုချစ်သူပါနော်ဟိုဝိုင်းပို့ပေးလိုက်တယ်နော်ဘာလဲငါလည်းအဲ့ဒါတိတ်နေကွာအမေရိကန်မဟုတ်ပါဘူးအဲ့ဂျပန်ကညာလိုက်တာပြောလေချစ်မရှိဘူးချစ်မရှိဘူးနင်းလောက်ညာနေမှာခင်တာလေခင်တာလေငါလည်းခင်တယ်အများကြီးပဲအဲ့နော်နေများဘာလို့မှလဲဘယ်တိုင်းငါတို့လာစားမယ်နော်ငါတို့နဲ့လာစားမှာအပြုံနေရောက်တရားစကန်းဝင်မလို့တိတ်ဆန်းဂျွန်လိုက်တာဘယ်တိုင်းနေနေတရားစကန်းဝင်မလို့တရားစကန်းဝင်တော့သူကနှစ်ယောက်အထူးတူဝင်လို့ရတယ်အေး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 ဘုန်းကြီးကဝင်လို့ရတယ်ငါတို့နှစ်ယောက်ကမရဘူးလေမိမ့်မပေါ်ဘူးဘာဖုန်းလို့တာသနာဖြတ်ပြန်ပြီတာသနာဖြတ်ပြန်ပြီ yes doctor yes doctor အရာဆိုးရသူအရာဆိုးတော့ဘာလို့လဲ။ညတားလူကပုံမှန်ပဲပြောပါမမတ်သူကလည်းပြိုလိုက်တာ။မမတ်သူရဲ့ပြိုချက်ကြီးကနိုင်လောက်ရှိတယ်ကွယ်။ခုနှစ်ကငလင်လုတ်တဲ့ဟာလားမှတိုက်တီးစောင်းသွားသလိုပဲပြိုတာပြိုတာ။အဲ့ရှင်းမှာယောက်သားလူကြီးများနေသူပြိုပြီ။မဟုတ်ပါဘူးဒီတိုင်းမှာပုံမှန်ပဲပြောတာပါသူကဘာ။အဲ့ဒါမဟုတ်ပါဘူး။အဲ့ဒါမဟုတ်ပါဘူးဗုဒ္ဓဂါယမှာ။ဘာလို့ပြောလို့လဲ။ဟမ်။မပုံနေပြန်သိမ်းပါနော်။ကိုရီးယားကမတ်ပုံနဲ့ထုတ်ပြီးတော့မလေးရှေ့ကမမတ်ထွန်လင်းဆိုပြီးမတ်ထွန်လင်းနဲ့ရုံမကောင်းလိုက်တာဟောထဲဆိုင်တယ်မဆိုပြီးတော့စော့ပန်လေးနဲ့ခုနမဲ့ထဲတယ်လို့မျိုးပေါ့ကမလေးရုံမှာမဲ့ထဲဆိုင်တယ်အငါပုံဖြစ်သွားပြီတဲ့မဲ့စားရလဲလေအရင်ဒီလိုမဲ့လေးရရှာရလေရှာလေးရောလိုင်းလေးမှာဟောပစံရှာရမယ်အဲ့ဒီမှာအဲ့ပေါ့နော်ပစံရှာရမယ်တမီးတို့ကတမီးအမြဲတို့တမီးပြောသူလို့ပေါ့နော်တမီးတို့မိမိရှာလေးဆိုတာဒါဒါရှိမှဒါရှိရလေဒါရှိမှဒါရှိရလေအဲ့တော့ဆန်ရှာရမယ်ခုံမဲထက်မဲပပလီမဲပပလီမဲခန်းချီတီဖဖဖဖလီပြီးတော့လေအဲ့လိုတုတ်စားမယ်ပီဇာနဲ့ထပ်တုတ်စားချရမယ်ကွယ်တစ်ဖက်နဲ့တော့မစားတော့ဘူးပြောလို့ဒါလည်းစားတော့မှာကွယ်ခန်းချီတီဖဖဖဖလီပြီးဒီပေါ်ဖြူးချရမယ်မသူကရောဟိုကောင်လေးနဲ့ပဲလားခတိဒါကောင်လေးနဲ့ပဲလားအဲ့ဒါခတိဒါသဖိဆိုင်မှာစောင့်ခိုင်းတဲ့ကောင်လေးလားလဖိဆိုင်ဟာတသက်ဟိုနေ့ရန်ကုန်တရက်ပြန်လာတော့စားအောင်ဟောရန်ကုန်တရက်ပြန်လာတော့တာဂီတာကောင်လေးပဲလားလို့ဒါကနော်မသိနဲ့သူတို့တွေကလေအញ្ញဟိုဟာဖြစ်တယ်လေလက်ကဘာချင်းနေတာမှားတယ်မမသိမတီးတရက်ခဲလို့ပဲအញ្ញဘုံတာပဲအကောင်ရကြအိမ်မှာအဲ့လိုမျိုးတိုးတိုးတိတ်တိတ်ကလေးနေရလို့ပါအေးနောက်နေ့ကျ CCTV လာခိုးတက်ထားမယ်လေကားမှာတက်မယ်သူတို့အိမ်မှာရှိရင်ဖွင့်ကြည့်လိုက်အောင်ပဲအဲ့သူ့အခန်းမတက်ထားဘူးခင်ဗျာရောက်ပြီမစားစံရက်သွားစားမဲတက်ထားပါလေအပေါ်မှာနှလုံးတက်ထားတာအိတ်တဲ့နေရာမတက်ထားပါဘူးဟောအိတ်တဲ့နေရာတော့တက်ထားမလားငါချွတ်ရဲ့တော့ကိုယ့်ကိုဝိဟဲစားရဲ့ကိုယ်အိတ်တဲ့နေရာမှာတက်ထားစရာလားမပြအဲ့ရတခါတည်းကနေသပိတ်ပလိုက်တာ CCTV ရောသူမဟုတ်ကြရဲ့လောက်တော့အဲ့လိုပါလို့သူဘောလုံးနဲ့ကန်တော့မယ်ညာပဲဆက်ဆိုင်တယ်လို့တော့သူ CCTV ကတော့ကြည့်ရောပိတ်ချိုက်တာ6လုံးသလုံးကမဲဝါရှင်ဘတ်ပေါ်လေရှင်ဘတ်ပေါ်လေအမလေးစားရေမွေးစမ်းအမလေးရှင်ဘတ်ပေါ်ကျန်းလာပြန်လာရေမွေးဒါသာရေမွေးရပါပါလိုက်တာဒီဘတ်ပေါ်ပါလာပြီစက်ကစားမိတ်ဆွေတို့ပါဖြစ်သွားတော့မှဒါကနော်28လဲမိတ်ဆွေတို့တော့မဟုတ်တော့စားပါညာလေဟုတ်သူဘယ်လိုစက်တန်းမှာလဲလိုင်းလေးပေါ့သူရဲ့ဆရာမလင်းတင်ပေးထားတဲ့အတိုင်းပဲအချစ်ဆိုအထုတ်ပြလို့လည်းမရတော့ပါဘူးထုတ်ပြရတာချိန်စားရတိုက်တော့လေအဲ့လိုမျိုးဟုတ်ပါလေထုတ်မပြနော်ယူတနံမဲ့နေရမယ်ဟိုလက်ဆောင်တွေပါရရလေကို့အချင်းချင်းပဲပြပေါ့နော်ဟိုတမီးရောင်းရမှာပါပတ်စ်ကိုမချပါနဲ့နော်မှာပြီးသွားရင်နော်
ဟိုဟာပေါ့နော်ဟိုဟာစိုင်လေးဆန်အောင်သွားလိုက်တယ်စိုင်လေးစာကပ်ပေးလိုက်တယ်အယုတ်ရဲပန်းစည်းက3စည်းအမြင်မဖော်လို့ဆိုအမြင်တော့မှားတာပေါ့နော်အယုတ်ကလေးက2ယုတ်အယုတ်ကလေးကပါဝယ်ပေးတယ်ဆက်လေးနေမှလည်းကြာရင်လာပို့ပြည်လေးကမှပန်းတွေကျဲဆိုပြီးတော့တခါတည်းအဲ့ဆိုင်ကိုမှားခဲ့တယ်ပတ်စံတခါတည်းပေးခဲ့ထားရတယ်ဒီမနေ့မိုးလင်းကဖုန်းနဲ့ရိုက်ချက်မဲ့ surprise အားဆပ်ပရိုက်ဆိုပြီးတော့အမမကအိမ်ထဲမှာယောက်ျားယောက်ပြီးသားအမအဲ့တော့လင်းလေးက surprise တွေအားလုံးရိုးနေဟမ်ဘလေးကတော့ရမ်းအေးရမ်းဆိုမလေး तू อ่ะ तू အစီအစဉ်နဲ့ तू အကုန်ရှိတာအိုင်းနေဆိုရင်ကိုချစ်ရတဲ့သူတွေအားလုံးကိုဒီဒီဆိုင်ရပေါ့နော်ပီဇာလေးတွေမှာပြီးတော့အဲ့မှာအသေးပုံလေးတွေဆွဲခိုင်းမယ်အဲဆက်ဆက်အဲ့ idea ရပါတယ် idea ပေးတယ်နော်အဲ့ဆိုတောင်ကြီးရဟုတ်ကောင်လေးကိုပို့တော့နေဗီဒီယိုကောက်ခက်ခက်ခက်အေးဝါမှာပေါ့အေးဝါမှာတောင်ကြီးလေးဆိုအေးဝါအဲ့ဆိုမင်းမျိုးကဟိုဓာတ်ပုံစရာအောင်ဘယ်သူလဲမန္တလေးရလားမန္တလေးရမန္တလေးရအမိတ်ဆွေပါဟမ်ဟောမိတ်ဆွေနဲ့စားကြရနော်မင်းမျိုးမှာဟုတ်လိုက်ကြွတာပါမင်းမျိုးမှာပါမိတ်ဆွေမင်းတပိနာလာပါအဲမကွန်ပြောလေအမတော်ဘာသူပြောလေတော့ကတော့တော့ sorry ကျွန်မတို့ရောင်းပြောလို့မင်းတို့ဟိုနေ့ကတော့တဲ့သမီးလေးအလေးမကွန်နဲ့နဲ့စစ်ပါတိတ်ပါတော့အရန်နိုင်ကြတာတော့ဆိုဇလန်နေဆိုလို့ရှိရင်လည်းရိုက်ဖြစ်တယ်နောက်ထပ်ရိုက်ဖို့ကလည်းရှိပါတယ်ပြီးတော့သူတို့အခုဟိုဟာဗလန်တက်ကြီးရမုံငွေအတွက်အငိမ့်ကားဘူးတော့လုထားတယ်အငိမ့်ကမယ်အငိမ့်ကမှာတော့သူကရှေ့အတွက်တယောက်တစ်ပုတ်စီကတချင်းကတော့တယောက်တစ်ပုတ်စီတော့ထင်တာပဲတယောက်တစ်ပုတ်စီပဲအခုတိုင်မင်းနေပါတယ်အဲအားလေးပေါ့အားလေးလူရှင်တော့လုံးပါမဟုတ်ပါဘူးရှောက်ပြောနေမင်းသမီးပဲ၄ယောက်ပေါ့မိုင်းဆန်နဲ့သူကရှေ့အတွက်သူကရှေ့လေကျမတို့ကရှေ့နေရှေ့နို့ညာဟိုကခေါင်းဆောင်မင်းသမီးက35လားမိုင်းဆန်နဲ့ပေါ့နော်အားလေးကတော့လဲဘယ်လိုပေါ့ရှေ့ဘူကီနဲ့ဆိုစလုံး35ရပါတယ်ရပါတယ်ဖော်ပေါ်မှာမယ်တော့ချက်မယ်လေသူများရောရောအာကာဝစီပြောတာပါဗျာအွန်လိုင်းကြညာလေးလည်းရှိရဲပြီးရင်အခုသတို့သမီးတွေပွဲတွေအားရတော့တောက်လျှောက်လေးညာပေါ့နော်ဒီဟာဒီဆော်လဲအားရတော့တောက်လျှောက်လို့ဖို့ရှိရဲမတူတောင်တက်တက်လောစားနှခန်းကြီးမရှိတော့မုတ်တွေဒီမှာစားလို့ကောင်းပါလေရန်ကောင်းတာပဲနော်အားဒီပဲလို့ဖြစ်ပါတယ်နှခန်းကြီးဆိုးလာတာမဆိုးလာတာမသိဘူးဆိုးလာပါတယ်တော့ပါပါတယ်ဒီကကြီးအစီပါတော့အနေအဆင်ပြေသွားတယ်ဆိုးပြီးသားပဲအမားရောလို့ပဲအာမင်းသမီးတွေလောကိုက်တော့မရှိဘူးပေါ့နော်အဲသူတို့ကကဆိုတော့အငိမ့်ကမယ်ဆိုတော့လည်းအကလိုက်မယ်ကကြမယ်ပေါ့နော်အကကိုတင်ပေးရမှာဆရာမကြီးကကျမဂျိုင်းနေပြန်မယ်စင်ပေါ်မှာကျမတော့ဟိုကပြန်လိုက်ပြန်ပြန်လိုက်ဂျိုင်းနေပြန်မယ်အဲကျမတင်ပေးမှာသူတို့တကယ်သင်းလေးတောင်ယူထားပဲသူတို့ TikTok ပဲကဆိုသူတို့လွယ်တဲ့ဟာလေးပေါ့နော်အဲသူဆိုရင်အကျမမှာချစ်သူဝိုင်းဝိုင်းလေသူကကြတော့ဟိုကမပေးတာသဘင်နဲ့ပေါ့နော်ကျမကတော့ပါမနာတာခါမှာပေါ့ကွာတော့ကားတယ်လေဥစ္စာတာမရမင်းမဆက်မင်းနိုင်ဆက်မင်းနာကဲဆက်မင်းနာပါပဲဟာတင်မောင်ဆက်မင်းဝင်းတို့နဲ့ပေါ့တစ်နှစ်တည်းစုကားကြီးဒီမှာပြန်တာဒုတိယဆိုရန်ကုန်တိုင်းကိုစားပြုပါဒုတိယရတာပါအာအိမ်ပြောင်းတော့ငွေတစ်စိတ်လည်းပျောက်သွားပါတယ်ဟာကြောင့်ပေါ့လို့ပြပါမတရားပေါ့နော်ဟိုက record လည်းရှိတာပါဘာမာတော့ကလာအဲ့တော့သူ့ပဲဥစားပြပြအဲ့ဟာလေညင်းတော့သူညင်းတာအိုက်ကဟဲ့ဘယ်လိုညင်းမကချင်မကချင်လဲကိုရီမြက်ကကချင်သူတို့မောမဆိုးလို့လေအဲ့တော့ကရင်အရက်ကြီးကြအရန်ခြေဆံနဲ့တိုင်ကြအရန်စိတ်တော့လေကလိုမျိုးနှက်ပြန်တယ်လို့ပြနေမှာဆိုလို့ဟောဘိုကပြားမလေးကတယ်လို့မျိုးဘိုမာလေးတွေကတယ်လို့မျိုးဘိုကပြားမလေးတွေနင်တို့အဲ့နောက်လေးကစပြီးအငင်းကမယ်ဆိုရင်ငားရဲ့မမမစားဘာစားလို့ရငါတို့ရံမုံငွေကမလေးငါတို့ပတ်စံရမယ့်ကိစ္စလည်းမဟုတ်စားပြရစေအငင်းကားလို့ချင်းခါးလေးချိုးရမှာလေနင်တို့ကော့ကော့ပြီးကခိုင်းမှာဟောအေး तू ကတော့ယုံဟောဘာပြောမှာလဲကိုအငင်းအတွက်ပဲလုပ်နေရတာလားတခြားပါအငင်းအတွက်ရှိအဲ့ဒီပေါ့နော်ကဲကဝဲပါဦးမာရူးဆိုးတို့ဒီအသက်ဒီပေါ့နော်အာဘယ်လိုပြောမလဲခစ်သုံးခစ်ခဲ့အရန်ကိုဘယ်လိုပြောမလဲနာမည်ကြီးရဲ့မိကက်ဆရာတွေအာဖန်ဒီရှင်းတွေအားလုံးစုပြီးတော့ကောင်းလင်းတို့ဟိုရမုံငွေပွဲလေးလုပ်မှာပေါ့နော်သူများရှာအလူခံပရိုက်တာဆိုတဲ့ခါကျတော့လေကိုဆွမ်းကိုစားနဲ့ကိုချစ်တဲ့သူတွေလာပြီးတော့ကြည့်ပြီးတော့ဗောနော်ဒီအလူငွေလေးတွေထည့်တယ်ဆိုတော့ဟာပို့ပြီးတော့ပီတိဖြစ်တယ်ပြီးတော့ဒီတိုင်းမနစ်ကတော့အလူတွေခံရတာဗောနော်အားကိုပေါ့ဘူးလေလိုက်သိမ့်ရသေးတယ်အဲ့တော့အဲ့လိုမျိုးလည်းမလုပ်ချင်ဘူးနော်အဲ့လိုမျိုးဆိုတဲ့အခါကျတော့ဒါအခုအရင်အခုလုံရင်းလို့အခုဗောနော်ဒီပီဇာလေးကိုစိုင်းအိုင်ဒီယာပါရလဲဆိုတော့လေအဲ့ဒီတစ်ခေါက်ဗောနော်ဒီသက်ကြီးပူဇော်ဝဲကြလို့ရှိရင်သက်ကြီးစီကိုဘူးစဉ်းစားနေရဗောနော်ဒီဆိုင်ကမှာပြီးတော့တက်ကြီးပူဇော်ပွဲဆိုတာဒါဒါရှင်းရှင်းပြောတာဒီလိုတက်ကြီးပူဇော်ပွဲလုပ်တယ်ဆိုတဲ့အခါမှာအလူကတော့မိကက်အလူကတော့မဟုတ်ဘူးမိကက်တက်ကြီးပူဇော်ပွဲမဟုတ်ဘူးနော်အရန်တော်ပါတယ်မိကက်တက်ကြီးပူဇော်ပွဲမိကက်ဆရာတွေမဟုတ်ဘူးအဲ့ဒီမှာနတ်ကဘွားလူပေါ့ဘွားလူဘွားလူမိမရှာအားလုံးပါတယ်မိမရှာတွေမမဆိုရင်ဒါဗောနော်ဈေးရောက်နေမိမရှာတက်ကြီးကြီးပါတယ်ပြီးတော့
အဲဒီမိုးချွန်းငယ်ငယ်မှာကားတဲ့မင်းရှာအသက်ကြီးကြီးပါတယ်အပြင်လောကကရိုးရိုးပေါ့နော်ဒီလိုဝန်တန်းလို့အသက်ရှိမင်းရှာဆိုတာကနေပယ်တီးတီးမှရှိကြတာဆိုတော့အသက်60ကျော်တဲ့မင်းရှာကိုခေါ်ပြီးတော့လင်းတော့အငွေအားတက်နိုင်သလောက်ဖြင့်လင်းတော့ပေါ့နော်ဒီဖန်ကိုကြည့်ပြီးတက်နိုင်သလောက်ကတော့ရဲအမင်းကဆိုလဲအစားတောက်ဆိုရင်ကိုဝင်မင်းမောင်တော့ကနန်းကြီးတုတ်ကျွေးရဲ့ပေါ့အဲဒီနေ့လင်းစဉ်းစားထားတာပေါ့နော်အဲဒီကအခု sign နဲ့မှ idea လေးရလာတာပါဒါကတော့ဟိုပေါ့နော်ဒါကပီဇာလေးပါမယ်ဆိုတော့ဒီကမှလိုက်ပြီဆိုရင်သူကတေချာလေးကိုနွေ့နွေ့ထွေးထွေးလေးနဲ့စားတဲ့ခါပူပူလေးဆိုတော့အားလုံးလည်းတစ်ခါတလေစက်တင်နဲ့ကိုလာချမှာလာလုပေးမှလားမသိဘူးเนาะတခါအမလေးဒါပေါ့သဘောပေါက်နေတာအဲ့လိုဆိုတဲ့ခါကျတော့အဲ့လေးတိုက်နေရှင်ပေါ့စတိုက်တာနည်းနည်းတော့ဈေးလေးလျှော့ပေးပေါ့เนาะနည်းနည်းတော့လျှော့ပေးပါဩလျှော့ပေးမှာပေါ့နည်းနည်းတော့လျှော့ပေးပေါ့ဒီမှာဒီနေ့ဒါဒီတဲ့ဒီမှာအပါရည်ရယ်စားပြရတယ်ပြီးတော့ဒါဝင်ကြည့်ရမယ်လေရှယ်ပေးလို့ရတယ်ဆိုတော့အပါတရားစားပြရတာတော့စိတ်မရှိပါနဲ့လို့ကျမတို့ကမင်းကလေးအိမ်ညိုကယောက်သားစားရင်လေဆိုတော့စားတာတော့အဲချက်ကလေးသူမစားပါဘူးပေါ့နော်သူမစားပါဘူးအေးဒီထဲကလည်းပဲစားဟုတ်တယ်သူတို့ယောက်သားစားရင်ဒီမှာသူကတော့မင်းကလေးစားရင်တိတိလေးအဲ့တော့စားတော့တယ်စားတော့တယ်တော့ကိုလည်းစားစရာရှိနေတာသက်သက်လောက်ကလည်းရတာထိမိနေတော့ဟိုလိုမျိုးသက်သက်လုံးလုံးဟိုနေရာပေါ်ရဒီနေရာချိုရဒီနေရာဆက်တယ်မရှိဘူးရတာထိမိတော့စားပြတယ်ဒီကရှက်ဖေးကလည်းအရန်ကိုကျွမ်းကျင်တဲ့chef တွေဆိုရဲခါအရန်ကိုလောက်ထားတာကွက်တီပဲအဲပုံမှန်ဆိုရင်ပီဇာကလည်းတစ်ချက်သုံးဟိုဒါတစ်ချက်ကြော်ကြော်တော့သိပ်မစားဘူးဆိုတော့နှစ်ချက်သုံးချက်စားနိုင်တယ်ဆိုတော့အခုပြန်စားရင်တော့ဒီမှာမမာသေးဘူးမာတာပီတူမဖြစ်သေးဘူးအေးမာတာလေးဖြစ်နေသေးရဲ့အဲ့ဒါကွာဒါအိမ်ထဲပါမလားအိမ်ထဲပါမလားအိမ်ထဲပါမလားပြင်ထုတ်မယ်ပေါ့နော်မိုက်ခရိုဝေးဗ်နည်းနည်းနှွေးလိုက်မယ်ကွယ်ဒါလေးထဲပါရင်အဆင်ပြေရန်ကောင်းတယ်တက်တက်လို့တော့โอเคရဲ့အော်အလင်းတို့ပါတော့ဒါအားပါစားလို့လဲဝမ်းတာပေးပါလို့ဒါစားရင်ဆိုတာလဲဒါပြိသက်တွေအဲလင်းစားစေချင်လို့နောက်လာစားနေပါတော့ဆိုင်ဖလိုက်အားလုံးပဲသူ့ရောလင်းရောထက်ကောပေါ့နော်အားလုံးအားပေးရတဲ့ရုပ်ရှင်တွေလည်းရိုက်ရတယ်ပြီးတော့မိတ်ကက်ကိုဝါဒနာပိုင်းလုပ်ငန်းတွေလည်းလုပ်ရတယ်အဲ့တကြောင့်အားပေးရခုနှစ်သားသမီးအားလုံးမိတ်ဆွေအားလုံးစိတ်ချမ်းသာကြီးကြမ္မာခြင်းပြည့်စုံပါစေပြီးတော့ဆက်ပြီးတော့လဲသူ့တို့တွေဆက်ပြီးတော့ချစ်ပေးပါသူ့တို့အားလုံးဟုတ်ဟုတ်ပါတယ်ဟုတ်တာဘိုင်အဲ့နောက်ခါအရန်တော်သွားတာပဲ